မင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Telegram ကိုဆရာကြားသုံးတတ်စေဖို့အတွက် Telegram ရဲ့အမိုက်စား feature 9မျိုးအကြောင်းကိုပြောပြပေးချင်ပါတယ်။နံပါတ်1ကတော့ကျွန်တော်တို့ဒီ schedule message လောက်တာပေါ့နော်။ schedule message ဆိုတာကကျွန်တော်တို့ဒီ message ပို့တဲ့အခါမှာအချိန်သတ်မှတ်ပြီးတော့ကိုပို့ချင်တဲ့အချိန်ကိုပို့သွားစေတဲ့အပိုင်းဖြစ်ပါတယ်ပို့သွားစေတဲ့နီလန်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ schedule message ပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Telegram ထဲကိုသွားလိုက်မယ်သွားပြီးတော့ကိုပို့မဲ့သူတယောက်ကိုရွေးလိုက်မယ်ပေါ့နော်ရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာကိုပို့ချင်တဲ့ message လေးရေးလိုက်ပါမယ်ရေးလိုက်မယ်ရေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘက်ဘေးမှာ send button လေးရှိတယ်အဲ့ကောင်လေးကိုကြာလေးဖိထားလိုက်ပါကြာလေးဖိထားပြီးရင်ဒီမှာ schedule message ဆိုတာရှိပါတယ်schedule message ကိုသွားပြီးတော့ဒီမှာအခုဆိုရင်ဒါ today ပေါ့နော် session နာရီ10မိနစ်အဲ့တော့ဒီမှာကျွန်တော်တို့နာရီတွေမိနစ်တွေကိုဒီမှာကိုစိတ်ကြိုက်ပြောင်းလို့ရတယ်တကယ်လို့ဒီနေ့မပို့သေးဘူးဆိုရင်လည်းကိုဘယ်နေ့ပို့ချင်တယ်လဲဒီမှာရွေးချယ်ပေးလို့ရတယ် okay ကိုစိတ်ကြိုက်အချိန်နာရီနေ့ရက်တွေရွေးချယ်ပြီးသွားပြီဆိုရင်တော့ဒီမှာ send on ဆိုပြီးတော့နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်ကိုသတ်မှတ်တဲ့ရက်ရောက်မှာဒီမှာ schedule message လေးကိုသူကပို့ပေးသွားမှာဖြစ်တယ်အဲ့တော့ဒီ schedule message ကိုပြန်ပြီးတော့ပြင်ကျင်တယ်ဆိုရင်လည်းပြင်လို့ရပါတယ်ကျွန်တော်တို့ဒီမှာဒီ calendar ပုံလေးပေါ်မှာတစ်ချက်ထောက်လိုက်မယ်ပြီးရင်ဒီမှာအပေါ်က schedule for September 22ဆိုတဲ့နေရာလေးမှာနှိပ်ပြီးတော့ပြန်ပြီးတော့ reset schedule လုပ်မယ်ဆိုရင်လည်းဒီမှာလုပ်ပေးလို့ရတယ်နောက်တစ်ခုကကြတော့ဒီ schedule message ကိုဖြည့်ချင်တယ်ဆိုရင်လည်းဒီရေးထားတဲ့စာသား message လေးပေါ်မှာတစ်ချက်ထောက်မယ်ပြီးရင်ဒီမှာ delete ဆိုတာလေးကိုနှိပ်လို့ရတယ်ဒါမှမဟုတ်ခုချက်ချင်းပို့မယ်ဆိုရင်လည်း send out လုပ်လို့ရတယ်ဒီမှာ reschedule လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာအခု delete လုပ်လိုက်ပါမယ်Okay ဒါဆိုလို့ရှိရင် Telegram အသုံးပြုတဲ့သူတွေအတွက် message ကိုစိတ်တိုင်းကြအချိန်နေ့ရက်သတ်မှတ်ပြီးတော့ပို့လို့ရသွားစီမယ်ဒီ schedule message ပို့တဲ့နီလန်လေးပဲဖြစ်ပါတယ်နံပါတ်2ကတော့ chat folder ပြုလုပ်ထားတဲ့နီလန်ဖြစ်ပါတယ် chat folder ဆိုတာကကိုယ့်ရဲ့ chat တွေကိုဒီမှာတည်တံ့ folder လေးတွေနဲ့တစုလေးတဲ့တည်တံ့စုပြီးတော့ထည့်သွင်းထားခြင်းတဲ့အခါမှာဒီ chat folder ကိုအသုံးပြုလို့ရပါတယ်chat folder အသုံးပြုမယ်ဆိုရင်တော့ကျွန်တော်တို့ဒီမှာsetting နဲ့ကိုသွားလိုက်မယ်သွားပြီးရင်ဒီအောက်နားလေးမှာ chat folder ဆိုတာရှိရယ် chat folder ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာ create new folder ဆိုတာကိုနှိပ်ပါပြီးရင်ဒီ folder name နေရာမှာကိုပေးခြင်းတဲ့နာမည်တစ်ခုခုဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်ဥပမာပေါ့နော်ကျွန်တော်တို့ personal ပေါ့Okay personal သုံးဖို့ရအတွက်ထည့်လိုက်မယ်ပြီးရင်ကိုရဲ့ဒီ personal ထဲမှာဘယ်သူတွေနဲ့ပြောတဲ့စကားတွေကိုကျွန်တော်တို့ဒီထည့်သွင်းမလဲပေါ့နော်ဆိုတော့ဒီမှာတွေကိုနှစ်သက်ရအောင်ရွေးမယ်ပြီးရင်ဒီမှာအမှန်ချက်လေးထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ save ကိုနှိပ်ပေးလိုက်ပါဒါဆိုရင်ဒီမှာ chat folder personal ဆိုပြီးတော့ရပါပြီအဲ့လိုပဲနောက်ထပ်တစ်ခုထပ်ထည့်ခြင်းသေးရဆိုရင် create new folder နှိပ်မယ်ပြီးရင်ဒီမှာနာမည်လေးပေးလိုက်မယ်မှာကိုလုပ်ငန်းနဲ့ပတ်သက်တဲ့ဟာဆိုရင်ဒါကျွန်တော် business ပေါ့နော်business လို့ပေးလိုက်မယ်ပြီးရင် chat မှာအဲ့တော့ business နဲ့ပတ်သက်တဲ့လူတွေကိုဒီ chat folder ထဲမှာထည့်သွင်းပေးထားလို့ရတယ်ဒီလိုမျိုးထည့်လိုက်မယ်ပြီးရင်ဒီမှာအမှန်ချက်လေးနှိပ်မယ်ပြီးရင် save ဆိုတာလေးနှိပ်ပေးလိုက်မယ် okay ဒါဆိုရင်ဒီမှာ chat folder လေးတွေရပါပြီအဲ့တော့ကျွန်တော်တို့ back ပြန်ပြီးတော့တစ်ချက်ကြည့်အောင်ကိုယ့်ရဲ့ message okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Telegram ရဲ့အောက်မှာဒီမှာ personal ရဲ့ business ရယ်ဆိုပြီးတော့ကျွန်တော်တို့ဒီမှာ folder လေးနှစ်ခုနဲ့ category လေးတွေအနေနဲ့ဒီမှာခွဲပြီးတော့သုံးလို့ရသွားစေမှာဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော်တို့ဒီ chat folder လုပ်ပြီးတော့သုံးတဲ့နီလန်လေးပဲဖြစ်ပါတယ်။ Now နံပါတ်3အချက်ကတော့ကျွန်တော်တို့ spoiler message တောက်ပြီးတော့ပို့တာပေါ့နော်။ spoiler message ဆိုတာတော့ကိုယ့်ရဲ့ message ပို့တဲ့အခါမှာဒီအရေးကြီးတဲ့ကိုယ့်ရဲ့ဒီအချက်လက်တွေကိုကျွန်တော်တို့ spoiler အနေနဲ့ဒါ hide ပြီးတော့ပို့လိုက်တာပေါ့နော်။ Okay အဲ့တော့ကျွန်တော်တို့ spoiler message ပို့မယ်ဆိုရင်ဘယ်လိုပို့လို့ရလဲဆိုတော့ဟိုမှာကိုပို့ခြင်းတဲ့သူကိုတစ်ချက်ထောက်လိုက်မယ်ပြီးရင်ဒီ message နေရာမှာကိုရေးခြင်းတဲ့စာသားတစ်ခုခုရေးလိုက်ပါမယ်ဆိုပြီးတော့ရေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီကောင်လေးကို spoiler message ဖြစ်ပြုလုပ်မှာဖြစ်တဲ့အတွက်ဒီကောင်လေးကို select ပေးလိုက်မယ် select ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘေးကအဆက်လေးတွေရှိတယ်အဲ့ကောင်လေးကိုနှိပ်မယ်ဒီအပေါ်ဆုံးမှာ spoiler ဆိုတာလေးရှိတယ်သူ့ကိုနှိပ်ပေးလိုက်မယ် okay ဒါဆိုရင်ဒီစာလေးတွေကမမြင်ရတော့ဘူးပေါ့နော်ဒီတိုင်းဆင်းလိုက်မယ်ဆိုရင်တစ်ဖက်လူကအဲ့စာတန်းလေးပေါ်မှာနှိပ်လိုက်မှသာလျှင်ကျွန်တော်တို့ရေးထားတဲ့စာလေးကို
တွေ့ရမှာဖြစ်တယ်ဒါကတော့ဒါကျွန်တော်တို့ဒီတခြားဘယ် messaging application မှာမပါတဲ့ feature လို့ပြောလို့ရတယ်ဒါလည်း Telegram ရဲ့ဒါထူးခြားတဲ့အချက်တစ်ချက်ပါဒါကျွန်တော်တို့အရန်ကိုမိုက်တဲ့ဒါ function လေးတစ်ခုဖြစ်တယ်လို့ပြောလို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီ spoiler message ပို့တဲ့နေပါOkay နောက် number 4ချက်ကကျွန်တော်တို့ high quality photo ပေါ့နော်အဲ့တော့ပုံတွေကိုကျွန်တော်တို့ပို့တဲ့အခါမှာကိုပို့လိုက်တဲ့ပုံအရည်အသွေးမကျဘဲနဲ့အရည်အသွေးကောင်းကောင်းနဲ့ပို့ခြင်းတယ်ဆိုရင်ကျွန်တော်တို့ပို့လို့ရတဲ့နည်းလမ်းလေးပဲဖြစ်ပါတယ်အဲ့တော့ဘယ်လိုပို့ရမလဲဆိုလို့ရှိရင် high quality photo ပို့ခြင်းတယ်ဆိုရင်ပုံမှန်အပြင်ကျွန်တော်တို့ဒီမှာနှိပ်လိုက်တယ်ပြီးရင်ဒီလိုပုံကိုရွေးပြီးတော့ sync လုပ်လိုက်တယ်ပေါ့နော်ဒါဆိုရင်တော့သူက compress လုပ်ပြီးတော့ပုံကိုပို့သွားမှာဖြစ်တဲ့အတွက်ပုံရဲ့အရည်အသွေးကတော့အနည်းနဲ့များကျသွားမှာဖြစ်တယ်အဲ့တော့ quality ကိုမကျဘဲနဲ့သူ့ရဲ့ original quality ဒီတိုင်းပို့ခြင်းတယ်ဆိုရင်ကျွန်တော်တို့ဘယ်လိုပို့လို့ရလဲဆိုရင်ဒီနေရာလေးမှာကျွန်တော်တို့ကဒီအောက်မှာ gallery တွေကိုမသွားဘဲနဲ့ဒီမှာ file ဆိုတာလေးရှိပါတယ်အဲ့ဒီ file ပေါ်မှာတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော်တို့ဒီ gallery တွေကိုသွားမယ်ပြီးရင်ကိုပို့ခြင်းတဲ့ပုံရွေးပြီးတော့ sync လုပ်ပေးလိုက်ပါဒါဆိုရင်ပုံရဲ့မူလဒီ original quality အတိုင်းကိုသူကပို့ပေးသွားမှာဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ပုံတွေပို့တဲ့အခါမှာ high quality အတိုင်းပို့ခြင်းတဲ့သူတွေဒီနီလန်ကိုသုံးပေးလို့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီ Telegram မှာ translate လုပ်လို့ရတယ်ကိုနားမလည်တဲ့စာတွေဘာသာစကားတွေကိုကျွန်တော်တို့သူ့ကိုပြောင်းပြီးတော့ကျွန်တော်တို့ဖတ်လို့ရတယ်ပေါ့နော်ဆိုတော့အဲ့တော့ translate လုပ်ချင်တယ်ဆိုရင်အရင်ဆုံးကျွန်တော်တို့ဒီ setting တွေကိုသွားလိုက်မယ်သွားပြီးရင်ဒီမှာ language ဆိုတာရှိတယ် language ထဲကိုသွားမယ်ဒီမှာ show translate button ဆိုတာလေးကပိတ်နေတယ်ဆိုရင်အခုလိုလေးဖွင့်ပေးလိုက်ပါပြီးရင်ဘယ်လိုဘာသာစကားမျိုးကိုဘာသာပြန်မလဲဆိုရင်ဒီနေရာမှာရွေးလို့ရတယ်နှိပ်လိုက်မယ်အဲ့တော့ဒီထဲမှာကိုကြိုက်တဲ့ဘာသာစကားကို translate လုပ်ခိုင်းလို့ရတယ်ဒါပေမဲ့လောလောဆယ်မှာတော့ကျွန်တော်တို့မြန်မာဘာသာစကားတော့မပါသေးဘူးအဲ့တော့ကျွန်တော်တို့ဒီမှာ English ကိုရွေးထားလိုက်မယ်ပြီးရင်ပြန်ထွက်လိုက်မယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီ translate လုပ်ကြည့်အောင်အဲ့တော့ဒီမှာကျွန်တော်တို့ဒီတရုတ်စာတွေနဲ့เนาะရေးထားတဲ့ site တစ်ခုတည်းကိုဝင် channel တစ်ခုတည်းကိုဝင်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ဒီတရုတ်စာတွေတွေ့နေရတယ်အဲ့တော့ဒီကောင်တွေကိုအင်္ဂလိပ်ဘာသာအဖြစ်ပြောင်းသွားစေဖို့အတွက်ဒီပေါ်မှာတစ်ချက်ထောက်မယ်ပြီးရင် translate ဆိုတာလေးကိုနှိပ်ပေးလိုက်ပါ Okay ဒါဆိုရင်ဒီမှာတရုတ်လိုရေးထားတဲ့စာတွေကိုကျွန်တော်တို့အင်္ဂလိပ်လိုဖတ်လို့ရသွားစေမှာဖြစ်ပါတယ် Okay ဒါကတော့ကျွန်တော်တို့ Telegram မှာထည့်သွင်းပေးထားတဲ့ဒီ translate ဆိုတဲ့အချက်လေး function လေးတစ်ခုဖြစ်ပါတယ်နောက် number 6အချက်ကတော့ကျွန်တော်တို့ save message လောက်တာပေါ့နော်အဲ့တော့ဒီ save message ကိုဘယ်လိုလက်ခါဒီမှာသုံးလို့ရလဲဆိုရင်ကျွန်တော်တို့ဒီ channel တစ်ခုတည်းသွားလိုက်မယ်ကိုဖတ်ချင်တဲ့အကြောင်းကိုလောလောဆယ် save ထားခြင်းနဲ့ပြီးအဲ့ save ထားတဲ့ဟာကိုတခြား device တွေကနေလည်းပဲ access လုပ်ချင်တဲ့အခါမှာဒီ save message ကိုသုံးလို့ရတယ် Okay အဲ့တော့ကျွန်တော်ဒီမှာ save message ကိုစမ်းကြည့်အောင်ဆိုတော့ဒီမှာ message လေးတစ်ခုပေါ်မှာကြာလေး fill လိုက်မယ်ပြီးရင်ဒီမှာအောက်မှာ forward ဆိုတာလေးရှိရယ်forward ကိုနှိပ်လိုက်မယ်ပြီးရင်ဒီ forward တွေအောက်မှာအပေါ်ဆုံးမှာရှိတဲ့ save message ဆိုတာလေးကိုနှိပ်ပေးလိုက်ပါ Okay ဒါဆိုရင်ဒီ message ကိုသူက save သွားပြီပြီးရင်ကျွန်တော်တို့ဒီမှာအပေါ်ဆုံးမှာကျွန်တော်တို့ဒီ save message ဆိုတာပြီးတော့တင်ထားတာတွေ့ရလိမ့်မယ်ဒီမှာနှိပ်ကြည့်လိုက်မယ်ဆိုရင်ကို save ထားတဲ့ဒီ message တွေတွေ့ရမယ်ပေါ့နော်အဲ့လိုပဲကို save ထားလိုက်တဲ့ဒီ save message တွေကိုတခြား device တွေကနေလည်းဒါကြည့်လို့ရတယ်ဒီ account တူတယ်ဆိုရင်ပေါ့နော်ကို save လိုက်တဲ့ message တွေကိုတပြိုင်တည်းဒါကိုရဲ့ဒီ save message တွေကိုအကုန်လုံးဒါ access လုပ်လို့ရသွားစေမှာဖြစ်တယ်ဒီ save message ကိုပြန်ဖြည့်ပြချင်တယ်ဆိုရင်တော့ဒီဘေးမှာရှိတဲ့ဒီအဆက်လေး3ဆက်ကိုနှိပ်လိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ delete check ဆိုတာရှိရပြီးရင် delete check delete all ဆိုတာလေးနှိပ်ပေးလိုက်ပါ Okay ဒါဆိုလို့ရှိရင်ဒီကျွန်တော်တို့ save message ကိုပြန်ပြီးတော့ဖြတ်သွားမှာဖြစ်တယ်နောက်ဆုံး number 9ကတော့ကျွန်တော်တို့ terminate all device ပေါ့နော်အဲ့တော့ကိုယ့်ရဲ့ဒီ Telegram account တွေကိုတခြား device တွေကဝင်ထားတယ်ဆိုရင်ကျွန်တော်တို့ဒီမှာသွားပြီးတော့ဆက်ကြည့်လို့ရတယ် setting တွေကိုသွားမယ်ဒီအောက်နားလေးမှာ device ဆိုတာရှိတယ်device ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီကိုယ့်ရဲ့ account ကို Telegram account ကိုဝင်သုံးထားတဲ့ device တွေဒီမှာတွေ့ရလိမ့်မယ်အဲ့တော့အဲ့ဒီကောင်တွေအားလုံးကိုသုံးတာမဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီမှာ terminate all other session ဆိုတာရွေးပြီးတော့တခါတည်းကျွန်တော်တို့ remove log out အနေနဲ့လုပ်ပြလို့ရသွားစေမှာဖြစ်ပါတယ်အဲ့တော့ okay ပါဒါကတော့ကျွန်တော်တို့ Telegram အသုံးပြုတဲ့သူတိုင်းဒီအချက်လေးတွေသိထားမယ်ဆိုရင် Telegram ကိုဆရာကြအသုံးပြုလို့ရသွားစေမှာဖြစ်ပါတယ်